တဲ့ကာလတော့နှစ်ဒီပါတ်ထိကြာမြင့်လာခဲ့ပြီးဖြစ်တဲ့မြန်မာနိုင်ငံဟာကမ္ဘာလုံးဆိုင်ရာအကြမ်းဖက်မှုအမြင့်ဆုံးဆင်နိုင်ငံတွေထဲပါဝင်နေပြီးအာဆီယံဒေသရနိုင်ငံတွေထဲမှာတော့ထိတ်ဆုံးကရပ်တည်နေတယ်လို့သိရပါတယ်။ Australia နိုင်ငံအခြေစိုက်စီးပွားရေးနဲ့ငိမ်းချမ်းရေး Institutes IEP အဖွဲ့ကထုတ်ပြန်တဲ့အစိုးရခန်းစားမှပေါ်ပြထားတာဖြစ်ပြီးဒီတွေ့ချက်မှုတွေထဲမှာတော့အချိန်ကားနှစ်တာတစ်ဆက်တည်းကာလတွေအတွင်းအကြမ်းဖက်မှုကြောက်တေသုံမှုတွေဒါမှမဟုတ်ပဲဒဇာခန့်အဖြစ်ဖန်ဆီးခေါ်ဆောင်ခံရတာတွေထိကိုက်ဒဏ်ရာရရှိမှုတွေကိုပါထက်သွင်းစဉ်းစားထားတယ်လို့ဆိုပါတယ်ဒီအဆင့်သတ်မှတ်ချက်တွေမှာတော့ကမ္ဘာနိုင်ငံတွေထဲမှာအရှေ့ပစိဖိတ်ဒေသတွင်နိုင်ငံ16နိုင်ငံကအကြမ်းဖက်မှုသတ်မှတ်ချက်အဆင့်ထိဆုံနိုင်ငံတွေထဲမှာပါဝင်နေပြီး အာဖဂန်နစ္စတန်နိုင်ငံကရောရမှတ်၈ .8 မှ၈ .9 မှတ်နဲ့ထိပ်ဆုံးကရက်တီးနေတာပါဓာတ်ပြင်းအရှိတောင်အရှာနိုင်ငံတွေဖြစ်တဲ့မြန်မာဖိလစ်ပိုင်အင်ဒိုနီးရှားထိုင်းမလေးရှားနဲ့ဗီယက်နမ်နိုင်ငံတွေလည်းထိပ်တန်းအကြံဖတ်မှုအမြင့်ဆုံးနိုင်ငံတွေထဲပါဝင်နေကြကာမြန်မာနိုင်ငံကရောရမှတ်9.69မှတ်နဲ့အရှိတောင်အရှာမှာအကြံဖတ်မှုအဆင့်1ဖြစ်နေပြီးကမ္ဘာ့အဆင့်တတ်မှတ်ချက်မှာတော့အမှတ်စဉ်9နေရာမှာရှိနေတာပါ PNM ကတော့ရမှတ်9.22ခွန်မှတ်နဲ့အရှိတောင်အာရှဒေသရင်းနိုင်ငံတွေထဲအကြံဖက်မှုအကျိုးသက်ရောက်မှုအ ਨੇ စုံဖြစ်ပြီးက봐အဆင့်ကတော့အမှတ်စဉ်89နေရာမှာရှိနေတာဖြစ်ပါလေရှင် စကိုင်းတိုင်းစကိုင်းခရိုင်အတွင်ခီးသွွာလာနေကြတဲ့ပြည်သူတွေအနေနဲ့မုံရွာမန္တလေးလမ်းပိုင်းနဲ့မန္တလေးရွှေဘိုလမ်းပိုင်းတွေကိုည7နာရီကနေမနက်9နာရီအထိလုံ့ဝဖြတ်တန်းသွားလာတာမပြုလုပ်ကြဖို့စကိုင်းမြို့နယ်ပြည်သူ့ကာကွယ်အဖွဲ့ကနိုဝင်ဘာလ2ရက်မှထက်မှအသစ်ပြန်ထုတ်ပြန်ထားပါတယ်။စစ်ရဲအထင်တွေကပို့ပြီးတင်မလာတဲ့အတွက်လမ်းမိုက်ကြိုတင်ပြင်ဆင်မှုတွေပို့ရှိလာပြီးတော်လိုင်းအင်အားစုတွေတဖွဲ့ချင်းထုတ်ပြန်နေတဲ့အပေါ် ခေးသောပြည်သူတို့ချိုးကမလိုက်နာလာကြတော့ပကဖကနည်းထတ်ထုတ်ပြန်လာလို့စကိုင်းမျိုးနယ်ပြည်သူကကွေအဖွဲကတာဝန်ရှိသူတယောက်ကပြောပါတယ်ပြည်သူတွေအတွက်အန်ဒီရကင်းပြီးစက်ကားတွေနဲ့ရွှဲထွေးမှုမရှိသေးဘူးနဲ့စက်ကောင်စီတက်ကအယက်တာပြည်သူရဲ့ကားတွေအသုံးပြလာတာများတယ်လို့သူကပြောပါတယ်ည၈နာရီကနေမနက်၅နာရီအတွင်းခီးသက်တင်ကားတွေကိုပိုင်းကားတွေကုန်တင်ရည်တွေနဲ့အငှားရည်တွေအားလုံး ရောက်တဲ့နေရာမှာညာအိတ်ရပ်နာခြောက်ဘို့မိတာရခန့်ထားရဖြစ်ပါလေရှင်ရန်ကုန်မှာကစွန်ရတစီကိုအကြတထောင်အထိပေးဝယ်နေရတယ်လို့ရန်ကုန်မြို့နေပြည်သူတွေကပြောပါတယ်အော်တိုဘားလာဒုတိယပတ်အထိတယောက်ကစွန်ရတစီကိုအကြ900တာရှိခဲ့ပေမဲ့အော်တိုဘားလာနောက်ဆုံးပတ်လောက်အရောက်မှာကစွန်ရတစီကိုအကြတထောင်လောက်အထိဖြစ်လာတယ်လို့ကုံဆိုင်ရောင်းသူတဦးကပြောပါတယ် ပစ္စည်းကလိုတလောက်မရဖြစ်နေပြီးအရင်ကအစင်း60လောက်ရရင်အခု30လောက်ပဲခွဲတတ်နေရတော့တယ်လို့ကွန်စိန်အောင်သူတူကပြောပါတယ်ဓာတ်ပြင်တခြ र र ားကွန်စိန်ဈေးနှုန်းတွေလည်းအစမတန်မြင့်တက်နေပြီးတော့ချင်မောင်ရအပင်ပေါက်ရစီကိုချက်300ခင်းသည့်တလုံးကို400ခင်းချည်သည့်30တားကို300မော်လာဥရစီကို900စသဖြင့်အသီးသီးဈေးတက်နေပါတယ် ကောင်စိမ့်နေမဟုတ်ပဲအခုဘဲဥတလုံးကို900ပဲပြားတုံးကို300နဲ့ပဲပင်ပေါက်ကအနည်းဆုံး200လောက်ယူမှရပြီချမောင်ရဲ့ပင်ပေါက်ဆိုရင်ဝယ်လို့တော့မရဘူးလို့အစ်ရှင်မတူကလည်းပြောပါတယ် အနာသိမ့်မှုရက်တစ်ထောင်ကျော်လာတဲ့အချိန်အထိပြည်သူတွေဟာအထွေထွေကုန်စည်နှောင်းမြစ်တက်မှုကိုရင်ဆိုင်နေရပြီးမနက်စာစားမဲဆိုရင်တောင်မုတ်ဟင်ကအုံတို့ခောက်ဆွဲအတော့တပွဲကိုတစ်ထောင်လောက်ပေးစားနေရတာကတစ်ဖက်တခွက်လဲကြက်600ရိုးရိုးကနေကြက်1200လောက်အထိပေးတောင်းနေရတယ်လို့သိရပါတယ်ရှင်စစ်တက်အနာသိမ့်နှစ်နှစ်ကျော်နီးပါအတွင်စစ်တက်က ပြ멧ပြည်သူအယောက်4160ဇောကိုတပ်ဖြတ်ခဲ့ပြီးအဲ့ဒီထဲက17.4ရာခိုင်နှုန်းဖြစ်တဲ့456ရောက်ကအသက်မပြည့်သေးတဲ့ကလေးတွေလိုနိုင်ငံရဲ့အစိုးရအချင်းသားများ၊ကုညီစောက်စောက်ရေးတင် AAPB ကထုတ်ပြန်มาတယ်2021ခုနှစ်ဖေဖော်ဝါရီလစစ်အာဏာသိမ်းပြီးကတည်းကနေ2023ခုနှစ်အောက်တိုဘာလ32ရက်ထိ AAPB ကနေကြောက်ယူမှတ်တမ်းတင်ထားတဲ့ဖန်စီနဲ့သေဆုံးအချက်အလက်တွေထုတ်ပြန်ကြမှာဖော်ပြလိုက်တာဖြစ်ပါတယ် ေစောင်းသူတွေထဲမှာတော့အမျိုးသမီးဥယေ630ရောင်းနဲ့5.400ကိုင်းနှုံဖန်စီပြီးနောက်တပ်ဖြတ်ခံရသူ1500ရောင်းနဲ့36.200ကိုင်းနှုံလောက်ထိမြင့်တက်နေခဲ့တယ်လို့ဆိုပါတယ်။တိုင်း내ပြည်내တွေအလိုက်ကြဆောင်ပြည်သူစီရင်တွေကိုရာဂိုင်းနှုံနဲ့နိုင်ရှင်ကြည့်မယ်ဆိုရင်တော့စကိုင်းတိုင်းကအယောက်1500ကျော်နဲ့ရာဂိုင်းနှုံ40ကျော်ပတ်ဝင်နေတယ်လို့သိရပြီးအဲ့ဒီနောက်မှာတော့ မန္တလေးမကွေးရန်ကုန်ပဲခူးနဲ့တနင်္သာရီတိုင်းတွေကကြဆုံပြည်သူဥယျအအးဆုံးရှိနေတယ်လို့ဆိုပါတယ်။ဒါတင်တော်လိုင်းရဲ့နှစ်နှစ်ခွဲနီးပါးကာလတွေအတွင်းစစ်စုပေါင်းပြည်သူ29363ယောက်ထိဖမ်းဆီးခံခဲ့ရပြီးအဲ့ဒီထက်က19639ယောက်ကတော့လက်ရှိအချိန်ထိဖမ်းဆီးထိမ့်ခံရဆဲဖြစ်တယ်လို့ AAPP ကပြောပါတယ်။ဖမ်းဆီးခံရသူတွေထဲမှာအမျိုးသမီးဥယျ 9083ရောင်းတဲ့200ခိုင်နှုန်းအထိပါဝင်နေပြီးကလေးသငယ်ဥယျာကတော့အယောက်690ဂျော်နဲ့300ခိုင်နှုန်းနီးပါးပါဝင်နေတယ်လို့ဆိုပါတယ်ရှင်။ဘေကောတိုင်းဘေကောမြို့တွင်မှမော်တော်ဆိုင်ကယ်တွေကိုရင်းထေးရဲတွေကအเจ้าမျိုးစုံနဲ့ဖက်ရှင်ငွေညှစ်နေတယ်လို့ဒေသခံတွေကပြောပါတယ်။2022ခုနှစ်ကုန်ပိုင်းကစတင်ပြီးမော်တော်ဆိုင်ကယ်တွေကို နောက်ကျမှနဘာပြအုတ်ထုတ်စတဲ့ဖန်ဆီးမှုတွေအပြင်စိုင်းကယ်လိုက်စင်လူလိုက်စင်စတာတွေပါနေ့စဉ်ဆစ်ဆေဖန်ဆီးတာတွေပြုလုပ်လာခဲ့ပါတယ်။တကွမျိုးတွင်းမှနေရအနှံ့အပြားနေ့စဉ်ဖန်ဆီးမှုတွေပြုလုပ်လာလို့ဒေသခံတွေတွားရေးလိုက်ခက်ခဲလာတဲ့အပြင်အကြောင်းမျိုးစုံပုံမှန်တက်ပြီးဖန်ဆီးတဲ့အရတာတွေလည်းရှိလာပါတယ်။သူတို့တားလိုက်ပြီးဆိုတာနဲ့တခုမဟုတ်တခုပုံမှန်တက်ပြီးဖန်ဆီးတာကိုသူတို့ကမေးတော့ ငူကြီး चौ ကဖန်ခိုင်းလို့ဖန်နာလို့ပြောပါတယ်လို့ဘကိုးမြိုကန်တူဦးကဆိုပါတယ်ဖမ်းမိတဲ့ဆိုင်ကယ်တွေကိုညအမှတည်းတံငွေဆောင်နိုင်ရင်စီးရင်ဖြောက်ပြီးပြလဲလှုပ်ပေးပေမဲ့တံငွေမဆောင်နိုင်ရင်တရားရုံးကိုလွှဲပြောင်းကလူပါထောင်ချတာမျိုးတွေပြုလုပ်လာပါတယ်ပဆက်မပေးနိုင်တဲ့သူဆိုရင်တော့တရားရုံးကိုခေါ်ပြီးတချို့ဆိုတလကနေ၃လအထိထောင်ချခံရတာတွေရှိတယ်လို့ဖက်စိခရယဘူးတူကပြောပါတယ်တန်ကျေးကိုအ ਨੇ စုံ၃00ကျပ်ပေးဆောင်ရပြီး ၃တောင်းမှာပါရင်ပါသလောက်ပေးဆိုပြီးတောင်းတာတွေလည်းရှိပါတယ်။လိုင်စင်မဲ့ဖက်ဆီခံရတဲ့စိုင်ကယ်တွေကိုလိုင်စင်ပြုလုပ်ပေးတာမျိုးမရှိပဲဒဏ်ကြေးဆောင်ပြီးရင်အရင်အတားပြလဲမောင်းနှင်ခွင့်ပေးလိုက်ပြီးနေဆက်ကနေဝင်လာတဲ့လိုင်စင်မဲ့စိုင်ကယ်တွေကိုတော့စိုင်တွေမှာအရောက်ချခွင့်ပေးထားပါတယ်။ဘကိုးမှာစိုင်ကယ်တွေကိုအရင်ကတ نين ခုနေလို့နည်းမှာမဖန်ဆီပဲမဲ့အခုခါမှာတော့အဲ့ဒီနေ့တွေမှာဖန်ဆီတာအပြင်လမ်းကြားတွေထိပါဝင်ရောက်ဖန်ဆီတာတွေရှိပါတယ်။ ဆိုင်ကယ်ဖမ်းပြီးရင <laughs> ်တခါတည်းကမှတ်ပုံတင်တွေစစ်ဆေးတာတွေပြုလုပ်ပြီးတချို့ဆိုင်ကယ်တွေကိုအတင်းတွန်းလှဲဖျက်ဆီးတာကြောင်ထိခိုက်เสียหายရသူတွေလည်းရှိလာပါရှင်။ပဲခူးတိုင်းပဲခူးမြို့ပေါ်ရှိအုန်းထိပ်ပင်ရွာမှစစ်ကောင်စီတပ်အထိုင်းချထားတဲ့ဂိတ်ကနေကမွန်းကြုံခြေွာကိုအော်တိုဘားလ30တရနေကစပြီး60မမနဲ့လှမ်းပြနေတာကြောင်ရွာလုံးကျွတင်းရှောင်နေရပါတယ်။ speaker 2နလားလောက်ကလေးကလည်းနဲ့ကြီးမှာကြခဏပစ်တက်ပေမဲ့ဒီရဲ့ပိုင်းမှာတော့ဇက်တိုက်ပစ်နေတာလို့ပြောပါတယ်လက်နဲ့ကြီးပစ်ခတ်မှုကြောင့်အော်တိုဘာလ30ရက်နေ့ကကမွန်းကြုံကျွာမှရွာသား2ဦးထိခိုက်ဒဏ်ဆုံးကာနိုဝင်ဘာလ10ရက်နေ့မှာကမွန်းကြုံရွာဘေးကပြင်းမပင်းရွာမှရွာသား2ဦးသေဆုံးပြီး2ဦးထရားရခဲ့ပါတယ်ရွာထဲမှာ PDF ကလည်းနေနေ smooth ထားပြီး ရွာရတာမှာဂိတ်တွေလှူထားပြီးစက်ကောင်စီဘက်ကလူတွေအယောင်ပြပြီးရွာထဲဝင်လာအချိန် PDF ကလည်းရွာထဲဝင်လာတဲ့အချိန်မှရွာကိုပြစ်တာလို့ဒေသခံတယောက်ကဆက်လက်ပြောပါရတယ်။ကမွန်ကြုံရွာဟာလက်ရှိအချိန်မှအင်တာနက်လိုင်းနဲ့ဖုန်းလိုင်းတွေလည်းဖြတ်တောက်ခံထားရပြီးလက်နဲ့ကြီးဇက်တိုက်ပိတ်ခတ်လို့ကမွန်ကြုံကျေးရွာအပါဝင်အနီးအနားရွာ၁၀ရွာရှိဒေသခံတွေပြီးလို့ရာကိုစစ်ရှောင်နေရပါတယ်ရှင်။ လက်ကျန်နေပြီးအိန္ဒိယဝဲလိုအားကောင်းနေတဲ့မက်ပေကသတင်းချုပ်ကာလပီးမှတည်တံကိုရန်ကုန်ဈေး chợ 29တိုင်းအထက်ထီဈေးမြင့်တက်မှုစံချိန်သစ်ထပ်တင်ခဲ့ပေမဲ့နိုဝင်ဘာလ10ရက်နေ့မှပြန်ချရိတ်ပြလာပါတယ်မက်ပေကအော်တိုဘာလ30ရက်နေ့မှ FAQ အမျိုးအစားတည်တံကိုရန်ကုန်ဈေး chợ 29တိုင်း35,500ကျပ်ထိမြင့်တက်ရောက်ရှိခဲ့ပြီးနိုဝင်ဘာလ10ရက်နေ့မှတော့28တိုင်း9,400ကျပ်ကိုပြန်ချရိတ်ပြလာတာပါ အခုနေ့အိန္ဒိယနိုင်ငံရဲ့ရာသေးဥတုအရာပယ်အထွတ်နဝရနေ့ခဲ့ပြီးမြန်မာမှတ်ပဲကိုဝဲလုအားပို့များလာနိုင်တဲ့အတွက်မှတ်ပဲဈေးအလွန်အမင်းပြန်ကျဆင်းသွားနိုင်ခြင်းရှိမှုလို့ပဲဈေးကွက်စောင့်ကြည့်သူတွေကတော့ခံမှန်းထားကြပါတယ်။မှတ်ပဲဈေးကအများကြီးတော့ပြန်ကျနိုင်ခြင်းမရှိလောက်ဘူးလို့ပဲကုန်သည်တို့ကသုံးသပ်ပါတယ်။မှတ်ပဲ၊ပဲစင်းငုံနဲ့ပဲတီစိင်တို့ဟာမြန်မာနိုင်ငံရဲ့အဓိကပုတ်ကုန်ပဲအမျိုးအစားတွေဖြစ်ပြီးအိန္ဒိယနိုင်ငံကိုအဓိကတင်ပို့နေတာဖြစ်ပါတယ်။ အခုဘဏ္နာနှစ်ပထမ6လအတွင်းပြည်ပကိုပယ်မျိုးစုံတန်ချိန်17ကိုတင်ပို့ထားတဲ့အနေနဲ न न ့မက်ပေတင်ပို့မှုကတန်ချိန်၄သိန်းဒီပတ်အထိရှိခဲ့တယ်လို့စစ်ကောက်စီစပ်လျောရေးမွေးမြူရေးနဲ့ဆင်မြောင်းဝင်းကြီးဌာနကကြေညာတဲ့လေယာကဏ္ဍဆိုင်ရာအစည်းအဝေးခန်းဆာမှဖော်ပြထားပါရယ်အဲ့ဒီအစည်းအဝေးခန်းဆာရမက်ပေတင်ပို့မှုဟာပြီးခဲ့တဲ့2022-2023ဘဏ္နာနှစ် ကာလာရူတင်ပေါ်မှုနဲ့ရှင်ရင်တန်ချိန်၃၀၀၀ကျော်ရာဂိုင်နှုံအနေနဲ့၅၅ရာဂိုင်နှုံထိမြင့်တက်ခဲ့တယ်လို့သိရပါရှင်။စကိုင်းတိုင်းပလဲမျိုးနယ်နဲ့ရေးမပင်မျိုးနယ်အဆက်စီပင်ချေွာနယ်ဘူလဲချေွာအကြားစစ်တောင်ထိုးလာတဲ့စစ်ကောင်စီစစ်တောင်းကိုစောက်ကြိုးတတ်ခတ်ခဲ့ရမှာ၆ဦးသေဆုံးခဲ့ပြီး G3 သနတလက်နဲ့ခရဲရွတွေသိစေရရှိခဲ့တယ်လို့ဗမာအမျိုးသားတော်လှန်ရေးတပ်မတော် BNR A အဖွဲ့ကထုတ်ပြန်ထားပါတယ်။အောက်တိုဘာလ30ရက်မိုးလွဲ3:00ခွဲလောက်ကအင်အား140ပါကြာဘလူးစစ်တောင်းကိုကကွေတပ်ဖွဲ့တွေကအသင်ဆောင်ချူပြီးမီတာ50အကွာအဝေးမှတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်။တိုက်ပွဲဖြစ်ပွားချိန်25မိနစ်အကြာမှာအနိက္ခာဆောင်ချူတိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီဗကစစ်သား6ဦးဟာ ဥကောက်ထိမှန်တေဆုံးခဲ့ပြီးကိုအူလောက်ကဒေယာရရှိခဲ့တယ်လို့သိရပါတယ်တက်ပွဲပြီးမှတော့စစ်ကောင်စီတပ်သားတွေစီကနေ G3 တနတ်တလက်60မမជីနှဖူးជី73တောက်လက်ကိုက်ဖုန်း79လုံးไต้ฝุ่นတလုံးနဲ့ရွှေရိုရွှေစားတွေသိမ်းဆည်းရရှိခဲ့တယ်လို့ဗမာမျိုးသားတော်လှန်ရေးတပ်မတော် BNR A အဖွဲ့ကထုတ်ပြန်ထားပါရယ် တပ်ပွဲပြီးမှ BNR အဖွဲ့ကရဲဘော်တွေအတိခိုက်မရှိပြန်လည်စုခွာနိုင်ခဲ့ပြီး JW စစ်တောင်ကတော့အနောက်ပြန်မဆုတ်ရဲပဲစီပင်ကျေရွာမှညအိတ်တက်ဆွဲခဲ့တယ်လို့သိရပါတယ်ရှင်။ Queenie Pineapple Fruit So မြို့နယ်နဲ့ဒီမော့ဆိုမြို့နယ်ကြားကငွေတောင်ရွာသိအနီးမှအော်တိုဘာလ31ရက်မနေ့ပိုင်းကနေနိုဝင်ဘာလ1ရက်အထိထိတွေ့တိုက်ပွဲဖြစ်ပွားနေတယ်လို့မြေပြင်တရင်းရင်းမြစ်တယောက်ကပြောပါတယ်။ စစ်ကေ exist, so so ာင so ်စ so ီတပ so ်ရင so ်နန so ်းကိုလုံခြုံရေးယူပေးနေတဲ့တမငားငါးအဖွဲ့ကရိုက်ကောဘက်ပြန်လှည့်လာတဲ့အတွက်ကရင်ီကာကွယ်ရေးတပ်တွေနဲ့ထိတွေ့တိုက်ပွဲ၂ရက်ဖြစ်တယ်လို့သူကပြောပါတယ်စစ်ကောင်စီတပ်နဲ့ကာကွယ်ရေးတပ်တွေအကြားထိတွေ့တိုက်ပွဲဖြစ်ပွားကစစ်ရေးအချင်းနေတင်းမာနေပြီးနှစ်ဖက်အထူးအခက်အကြုံအသေးစိတ်ကိုတော့ဆက်လက်ဆောင်ရွက်နေဆဲဖြစ်ပါတယ်စစ်ကောင်စီတပ်နဲ့ကာကွယ်ရေးတပ်တွေအကြားထိတွေ့တိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်လို့ ဒေတာကံပြည်သူနှစ်ယောက်အထိကဒေယာရရှိခဲ့ပြီးတယောက်ကဒေယာပြင်းထန်တယ်လို့သိရပါတယ်စစ်ကောင်စီတက်စစ်ကြောင်ထိုးလာတာကြောင့်ထီပေါ်ဆိုဒေါညခုလမ်းမကြီးတရှောက်ကိုဖျက်ဆီးသွားလာမပြုလုပ်ကြဖို့ကရနီအမျိုးသားများကကွယ်တက် KNTF ကအသိပေးထုတ်ပြန်ထားပါသေးရှင် စကိုင်းတားရေဥမျိုးအနောက်ဘက်ကနေတပင်းမျိုးနယ်ဘက်ကိုလက်နိုင်ကြီးတွေအတုံးပြူပြီးစစ်ကောင်စီကနိုဝင်ဘာလ10ရက်နေ့ကပိတ်ခတ်ခဲ့တဲ့အတွက်မြို့သမီတအူးပွဲချင်းပြီးသေဆုံးပြီး၅နှစ်အရွယ်ခလင်းငယ်တအူးအပါဝင်ပြည်သူ6ဦးတရားရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ် လနဲ့ကြီးကြားရောက်ခဲ့တဲ့ခြေရွာကတပင်းမြို့နယ်ထဲကလက်ရက်ကုံခြေရွာဖြစ်ပြီးအသက်၄၃နှစ်အရွယ်အမျိုးသမီးတစ်ဦးသေဆုံးပြီးဂျန်နဲ့၅နှစ်အရွယ်ကလေးငယ်နဲ့ကလေးအမေလည်းပြင်းထန်တဲ့ရာယရှိခဲ့တယ်လို့သေဆုံးသွားတဲ့အမျိုးသမီးရဲ့ခင်ပွန်းဖြစ်သူကပြောပါတယ် တားပြင်းလက်နက်ကြီးကအိမ်မေါ်ကြပြီးအိလဲပြက်စီသွာ न न းတယ်လို့ဒေသခံရွာသားတို့ကပြောပါတယ်စစ်ကောင်စီတပ်ကရေဦးမြို့တင်ညာကုန်းမှာစစ်သားတို့အတွေ့နေရာကိုလုံချိုရဲယူပေးရင်အခုလိုရန်တမ်းဖြစ်ကတ္တာဖြစ်တယ်လို့လဲဒေသခံတွေကပြောပါတယ်လက်နက်ကြီးကြောက်ပောက်ွဲခဲတဲ့လက်ရကုန်းခြေရွာဟာ၂၀၂၂ခုနှစ်စက်တင်ဘာလ၁၆ရက်နေ့ကလဲစစ်ကောင်စီတပ်က လရကုံစာတင်ချောင်းကိုလေချောင်းကနေအကျန်းဖက်ပြစ်ခတ်တတ်ခိုက်ခေရာကြောက်ဒေသခံကလင်းငယ်72ဦးအပါဝင်ရက်သားပြည်သူ73ဦးထိတည်ဆုံခဲ့ရတဲ့ခြေဝါတခုလည်းဖြစ်ပါလေရှင် ကိ <US> sa o, sa a, ုရနီပီနာဖရုဆိုမျိုးနဲ့ဒေါခုခုကြေရမှာပြည့်စည်ပြန်ယူတဲ့စစ်ဆောင်ဆရာမနှစ်ယောက်စစ်ကောင်စီတက်ကပြတ်ခတ်တဲ့လျှက်နေကြည်ထိမှန်ပြီးထင်အားရရှိခဲ့တယ်လို့ဒေတာကံတွေစီကတီးရပါတယ်။အောက်တိုဘာလ30ရက်မှာစစ်ရေးမတည်ငြိမ်မှုတွေကြောင့် တော်ခုခုရွာကဒေတာခံတွေတိန်ရှောင်ကြရစင်ဆီယာမနှစ်ယောက်ကတိရော်ရဲပြည်စီပြန်ယူခေတာဖြစ်ပြီးရွာရဲ့မူเจ้าအင်းမှလက်낵ကြီးလေးလုံးကြာရောက်ပောက်ဝဲခေရတဲ့အတွက်ဆီယာမနှစ်ယောက်တရားရရှိခေကစတင်ဆောင်ပြည့်စီခေတာလို့ဆိုပါတယ်လက်낵ကြီးထိမှန်မှုเจ้าဆီယာမတယောက်ကလက်မောင်တရားရရှိခေပြီးကြက်တယောက်ကဝမ်ပိုက်နဲ့ခြေထောက်နှစ်ဖက်ထိမှန်ခေကဒဏ်ရာပြင်းထန်တယ်လို့ဒေတာခံတွေကပြောပါတယ် ပရဆိ <rium> like ုမြို့နယ်နဲ့ဒီမော့ဆိုမြို့နယ်ဆက်မှာစစ်ကောင်စီတပ်နဲ့ကာကွယ်ရေးတပ်ဖွဲ့တွေအကြားတိုက်ပွဲဖြစ်ပွားနေပြီးတော့ပောက်ကွယ်ခရဲ့လက်နက်ကြီးကဒီမော့ဆိုတရရနှစ်တိုက်ရင်ကပစ်ခတ်လိုက်တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ရှင်။မုံဂျီနယ်ကြိုက်ထုံမြို့မှာနိုဝင်ဘာလ1ရက်နေ့ညပိုင်းကစစ်ကောင်စီတပ်ကရန်တမ်းပစ်ခတ်လိုက်တဲ့လက်နက်ကြီးကြောင့်အောင်ဂျုံမိုးမှလုံကထိမှန်ပြီး၄ရက်ပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ ကြိုက်ထို့မျိုးတရက်ကုန်းဖျားကုန်းမှရှိတဲ့စစ်ကောင်စီတက်ကရန်တမ်းပြခတ်လိုက်တဲ့လက်နက်ကြီးဟာ PT Power 73စည်စားအနည်းမှာရန်ကုန်မြို့ကနေမော်လမြိုင်ဘက်ကိုခီးတယ်40တင်ပြီးမောင်းနှင်လာတဲ့အောင်ကြမိုးမှတ်လုံးတင်ကားကိုထိမှန်ခဲ့ပါတယ်လက်နက်ကြီးထိမှန်မှုကြောင့်အောင်ကြမိုးမှတ်လုံးရေရဲ့ဘေးမှတော်တော်များများကွဲသွားခဲ့တယ်လို့ကားပေါ်ပါလာတဲ့ခီးတယ်2ရောက်လဲပြင်းထန်စွာထိခိုက်ရရှိခဲ့တယ်လို့ကြိုက်ထို့ဒေသခံတယောက်ကပြောပါတယ် ရပါ channel ဘက်မှာ pdf တွေရှိရဲဆိုပြီးစက်ကောင်စီတက်တွေကရက်ချပီလက်နဲ့ကြည်တွေပြစ်တာဖြစ်ပြီး၄ယောက်ကကြီးကြီးမားမားထင်အားရကပုံပဲ့သူတွေလည်းရှိရဲလို့ဒေသခံတွေကပြောပါတယ်ထင်အားရရှိတဲ့သူ၄ယောက်ကိုစိုက်ထိုလ်မှုကုကြီးရဲ့အသင်းကားနဲ့စိုက်ထိုလ်စေုံကြီးကိုပို့ဆောင်ကုသပေးနေတယ်လို့သိရပါတယ်ရှင် တောင်တမန်စစ်စီရေးကိုစစ်နှွဲနေတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MDY PDF ကစစ်ကောင်စီရဲ့အတန်ကြာကနဲ့စစ်ကားတွေပတ်ဝင်တဲ့စစ်ကောင်စီရင်နှန်းကိုတတ်ခိုက်ခဲ့ပြီးတနတ်တွေသိမ်းဆည်းရမိခဲ့တယ်လို့ MDY PDF ပြန်ကြားရေးကထုတ်ပြန်ထားပါတယ်။နိုဝင်ဘာလ10ရက်နေ့ညနေပိုင်းကပြည်ဥလင်ကနေနောက်ချိုဘက်ကိုတန်ကြကတင့်ကနှစ်စီးစစ်ကားအစီး30လောက်နဲ့စစ်ကောင်စီတပ်ဖွဲ့ဝင်အင်အား150ဝန်းကျင်ပါတဲ့ရင်နှန်းတက်လာတဲ့အချိန် နောက်ထို့မျိုးနဲ့အုံမစီအုံမခာလန်ွယ်နာမှာတက်ခတ်ခေရာဖြစ်ပြီးတန်ကြကရင်တစီလေးပြက်စီသွားခဲ့တယ်လို့ MDY PDF ပြန်စာရေးကပြောပါတယ်တက်ဘွယ်ကတော့ဆက်ပြင်းထန်နေပြီးစစ်ကောင်စီဘက်ကတေဆုံနာတွေကိုအတိမပြုတ်နိုင်သေးပဲတန်ကြကကာကတော့လုံးဝထိခိုက်ပြက်စီသွားပြီးပြည်လဲဆုတ်ခွာသွားတယ်လို့ MDY PDF ပြန်စာရေးတာဝန်ခံကိုဩစမွန်က TPP ကိုပြောပါတယ်တက်ခတ်ခံရတဲ့စစ်ကောင်စီတပ်ရင်းက တမတရားတဲ့လက်အောက်ခံခလာရ250နှစ်ပခုတ်ကူအခြေစိုက်တည်ရင်ဖြစ်ပြီးတည်ဆဲရမိတဲ့လက် net တွေကတော့ MA1 တစ်လက် MA2 သုံးလက် MA3 နှစ်လက်နဲ့ဆက်ဆက်ခဲရံတွေဖြစ်တယ်လို့သိရပါတယ်တိုက်ပွဲတွင်းမှာစစ်ကောင်စီဘက်ကဆက်14ချိန်ထက်မနည်းလေးချောင်းတိုက်ခိုက်မှုရှိခဲ့ပြီးနိုဝင်ဘာလ10ရက်နေ့မြမစစ်တော်ချိန်ည9:00ခွဲအထိတိုက်ပွဲဖြစ်ပွားနေတယ်လို့ MDY PDF ကတဆင့်သိရပါတယ်ရှင် KAI ရဲ့ဒဖော်ရေပေါ်တိခန့်နိုင်စွာကုံဆုံးသွားလို့ထိမ့်ထိမ့်တဲတဲနဲ့တုတ်ပြန်တိုက်ခိုက်နေတယ်လို့စစ်ကောင်စီကမနေ့ကထုတ်တဲ့နိုင်ငံပိုင်သတင်းစာတွေကနေသတင်းထုတ်ပြန်มาတယ်။ KAI နဲ့ပူးပေါင်းအင်အားစုတွေဟာအော်တိုဘာလ32ရက်နေ့မနေ့ကမြစ်ဂျီနာဗမော်ကာလမကြီးမှလုံချိုရေးဆောင်ရွက်နေတဲ့ကန်တော်ရံတဝိုက်ရှိလုံချိုရေးအဖွဲ့ဝင်တွေကိုဝင်းရောက်တိုက်ခိုက်ခဲ့လို့စစ်ကောင်စီတပ်ကအယားရှိစစ်သည်တို့ကြဆုံထိခိုက်ဒဏ်ရာရှိခဲ့တာနဲ့ပသက်ပြီးထုတ်ပြန်လိုက်တာပါ။ ခရရီတက်တွေကအော်တိုဘာလာ6ရက်နေ့ကအဲ့ဒီလမ်းကြောင်းပေါ်ရှိလဲလုံလမ်းကြောင်းလုံချိုရိစခန့်ကိုဝင်ရောက်တက်ခိုက်ခဲ့လို့ငင်းချိုင်းရွှံ့ရမှုအဖွဲ PCG ကနေတဆင်းဆက်သွယ်ပြီးမတိုက်ခိုက်ဖို့နဲ့တက်ခိုက်လာရင်တိခန့်နိုင်စွမ်းကုံဆုံးပြီးသင်းလျော်တဲ့တုပ်ပြမှုဆောင်ရွက်သွားမယ်လို့သတိပေးခဲ့ပေမဲ့ရှမ်းမြောက်တပ်ဖွဲ့ကခွင့်ကောင်းယူပြီးတက်ခိုက်ခဲ့တယ်လို့ဆိုပါတယ်ဓာတ်ကြောက်သတင်းပေးတလန်တွေရဲ့တိကျစွာသတင်းပေးပို့ချက်အရာ ကြိုတင်သိရှိထားတဲ့ခရရဲ့အဖွဲ့ရဲ့လက်နဲ့ထထုတ်တဲ့နေရာခရရဲ့မိုင်းထုတ်ရနေရာတွေနဲ့တူလောင်တဲ့နေရာတွေကိုစစ်တပ်ကတုတ်ပြန်တိုက်ခိုက်ခဲ့ကြောင်းနေစက်နဲ့နီးကပ်နေလို့အင်ဂျင်တရုံနိုင်ငံကိုကြိုတင်အသိပေးပြီးထိမ့်ထိမ့်သိမ့်သိမ့်ကံပတ်တုတ်ပြန်တိုက်ခိုက်ခဲ့တာဖြစ်ကြောင်းနဲ့ထပ်လှုံရင်လက်တုတ်ပြန်မယ်လို့အစ်ကောင်စီတရဲမှာပေါ်ပြပါရရှင် တနင် <chat> you know you so so ္လာရီတိုင်းမြိတ်မြို့မှာဆက်အနာသိမ့်ပြီးတဲ့နောက်ပိုင်းနှစ်နှစ်တာအတွင်းမြဲ့ရံကုံလေရင်လက်မှတ်စင်းုံ30ကြော်မြင့်တက်လာတယ်လို့လေရင်လက်မှတ်အလျောင်းကိုစလေရွေစီကတီးရပါတယ်ဆက်အနာမသိမ့်ခင်2020ပြည့်နှစ်တုန်းကမြဲ့ရံကုံလေရင်လက်မှတ်စင်းုံဟာ6,500ကျပ်ဝန်းကျင်ရှိခဲ့ရာကဆက်အနာသိမ့်ပြီးနောက်ပိုင်း2022ခုနှစ်မှာတော့လေရင်လက်မှတ်စင်းုံဟာတပိတ်2,000ကျပ်ထိမြင့်တက်လာတယ်လို့ဆိုရတယ် အခုနေ့နိုဝင်ဘာလမှာတော့မြေယံကုန်းခီးစစ်အတွက်လေးရလက်မှတ်ဇေနုံဟာမြမလီကြောင်းလိုင်းက2300တောင်ချက်ဝင်ခြင်းနဲ့ကံဘွဆာလီကြောင်းလိုင်းက2600တောင်ချက်ဝင်ခြင်းမှရှိနေတယ်လို့လေးရလက်မှတ်အယောင်ကိုစလေတူကပြောပါတယ်မြေယံကုန်းကိုတွားမဲ့ခီးတဲ့တွေကပြည်ပြင်အခြေအနေမငြိမ်မသက်မှုတွေကြောင့်ခီးတွားရမှာကာလန်ထက်လေးကြောင်းကိုပုံမွေရွေးချယ်လာကြပြီးလေးကြောင်းခီးတွားလာသူများပြလာက လီရလက်မှတ်တွေဇစ်တက်လာတယ်လို့ခီသေးတွေကပြောပါတယ်မြေယင်ကုံကိုမြမလီចောင်းလိုက်កံဘောစလီចောင်းလိုက်နဲ့တန်លွေလီចောင်းလိုက်တို့ပြေးဆွဲကြပြီးပြီးခဲ့တဲ့អូគូឡាမှာတန်លွေလီចောင်းလိုက်ကយ៉េណားខេបပါတယ်កံဘောစလီចောင်းလိုက်ကမြေကနေယင်កုံကိုនេតៃပြေးဆွဲပြီးမြမလီចောင်းလိုက်ကမြေကနေယင်កုံကိုတិយេឆាပြေးဆွဲနေတယ်လို့លីရလက်မှတ်អយ៉ាងကိုစលេរឫစီကသိရပါတယ်ရှင် အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီလူခွေဆာယာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းရဲ့အဖွဲ့ဟာကနေဒါဒုတိယနိုင်ငံခြားရေးဝန်ကြီးဒေးဗစ်မော်ရက်ဆင်အပါအဝင်ဆိုရတာဝန်ရှိသူတွေနဲ့တွေ့ဆုံပြီးအရေးပါအကူအညီလိုအပ်နေတဲ့မြန်မာလူတို့အတွက်လူသားချင်းစာနာမှုအကူအညီတွေလက်ကျန်တတ်ခိုက်မှုအပါအဝင်အစံဖက်လောက်ရမျိုးစုံကိုကာကွယ်နိုင်မယ့်လက်တွဲကြတဲ့အကူအညီတွေနဲ့ဆက်လင်ပြီးတော့ဆွေးနွေးခဲ့ကြတယ်လို့ထုတ်ပြန်ပါတယ်။ ဆွေးနွေးပွဲတွေအတွင်းမြန်မာနိုင်ငံမှာလက်တလောဖြစ်ပေါ်နေတဲ့အခြေအနေရရအာဆီယံဘုံသဘောတူညီချက်၅ရဲ့အကောင့်တွေပေါ်မှုစစ်ကောင်စီအပေါ်ပုံမတိောက်တဲ့တံခတ်အရေးယူမှုတွေချမှတ်ရေးစတဲ့အကြောင်းအရာမျိုးစုံကိုလည်းဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ် ကနေဒါဒုတိယနိုင်ငံခြားရေးဝန်ကြီးမော်ရစ်ဆင်ကတော့ကနေဒါနိုင်ငံဟာမြန်မာနိုင်ငံရဲ့မိတ်ဆွေရင်းချာနိုင်ငံတစ်ခုဖြစ်ကြောင်းကနေဒါနိုင်ငံအနေနဲ့လက်ရှိမှာလဲကူညီလို့ဆောင်နိုင်တဲ့အရေးကိစ္စတွေကိုအားစိုက်လှူဆောင်နေပြီးအခုထပ်ပို့ပြီးတော့တတိယအယောက်ကူညီနိုင်မဲ့နေလန့်တွေကိုလည်းရှာဖွေစူးစမ်းနေပြီးကနေဒါအစိုးရအနေနဲ့အကန့်တ်တွေရှိတဲ့ကြားကပဲလှုပ်ပေးနိုင်တဲ့ကိစ္စရပ်တွေကိုစဉ်းစားလှူဆောင်ပေးဖို့အသင့်သင့်ရှိနေတယ်လို့ပြောပါရယ် အနာဂျီကုဇလေအဖွဲဘက်ကတော့စစ်ကောင်စီအပေါ်လက်ရှိချမှတ်ထားတဲ့ဒဏ်ခတ်အရေးယူမှုတွေအပြင်ပုံမိုထီရောက်ပြင်းထန်တဲ့ဒဏ်ခတ်အရေးယူမှုတွေကိုမြမအရေးထောက်ခံအားပေးနေတဲ့နိုင်ငံတွေချဟန်ချက်ညီပူးတွဲချမှတ်နိုင်ရေးကိုတိုက်တွန်းခဲ့တဲ့အပြင်အုပ်ချုပ်ရေးတရားဥပဒေစိုးမိုးရေးတို့မှလည်းလိုအပ်နေတဲ့ဤပညာအကူအညီအထောက်ပံ့တွေပံ့အနိုင်ဖို့လည်းတိုက်တွန်းခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြပါတယ်ရှင် စက်ကောင်စီရဲ့အောင်ပါလီတီဟာအွန်လိုင်းမှအရာမကုန်နာရီများလို့အချိန်ချိန်ပေါက်မဲပြန်နိုင်ရတာကြောင့်တီဖွဲ့မွဲကိုညနေပိုင်းထီထုတ်ခဲ့ရတယ်လို့ထီလုံငန်းတိုင်ဝိုင်းထံကတီးရပါတယ်စက်ကောင်စီရဲ့အောင်ပါလီသင်းစုဌာနကမင်းမနှက်မှပုံနှိပ်ထီနဲ့အွန်လိုင်းထီဖွဲ့မွဲကိုအချိန်ခွဲပြုတ်ထုတ်ခဲ့မှာအွန်လိုင်းထီဖွဲ့မွဲဟာ6နိုင်ဒီပါကြာမြင့်ခဲ့ပြီးညနေ6နိုင်မှပြီးသွားတယ်လို့ဆိုပါတယ် နေဒဘိုင်းလောက်ຈາກသွားတာຈາກပုံနှိပ်ထီဖွင့်ပွဲပြီးတော့ပြန်ກုံຈາກລະໂລທီກູສະເລເຕືອກກະပြောວ່າປົ່ນໄນထီဖွင့်ပွဲကိုမະນະຊິໄນມາပြုລົງປີອັນນາປີດາແນ່ອອນລາຍထီဖွင့်ပွဲကိုສະຫຼຸບແຄຣາဖြစ်ໄປແດ່ອັນທີဖွင့်ပွဲມາຖွက်ລະແດ່ປောက်ເມສູກະບໍ່ຍ້າວຍະໄດ້ຈາກຍ້າວປີດາທີလက်မှတ်ແທ້ກະຖွက်ບໍ່ອໄຈຈັຍແປໄນໄດ້ຈາກອໄຈຈາກວ່າລະທີຍ້າວກູສະເລတွေກະပြောວ່າສັດກອນຊີອອມາລີໃຕ້ສູຖານະກະອອກຕຸວາ တီအပ်ခရတလုံးတိုးပြီးအခခရဆက်တလုံးထုတ်ခဲ့ကတီလက်မှတ်ဆောင်ရ95ရာဂိုင်းနှုံးကိုပုံနှိပ်တီနဲ့ဂျန်95ရာဂိုင်းနှုံးကိုအွန်လိုင်းတီတွက်ဆိုပြီးရောင်းခေတာဖြစ်ပါတယ်။အော်တိုဘာလာကအခခရတလုံးတိုးထုတ်ရောင်းချခဲ့ရမှာပုံနှိပ်တီဘက်ကတီအုပ်ရ9000ကျော်ရောင်းမကုန်ခဲ့ပဲတီလက်မှတ်ဆောင်ရ9000ကျော်လက်ကျန်ရှိခဲ့တယ်လို့အောင်မလီဌာနရဲ့ထုတ်ပြန်ချက်စီရင်လို့အယတီးရပါတယ်။ online team ကိုမန်တဲကဤပညာလောကန်ကိုင်၍ထာတာဖြစ်ပြီးစက်တင်ဘာလကဆလာ့အမြင့်ဆုံးစုကိုချက်သိန်း900ပဲပေးပြီးဖွင့်လှစ်ပေးခဲ့တာဖြစ်ပါတယ်ရှင်တရုတ်မြန်မာနဲ့ဇတ်ကျူကုတ်ပန်ဆိုင်မျိုးကစစ်ကောင်စီတက်စကန်ကို MNDA ကနိုဝင်ဘာလတရက်နေလ3နိုင်ခွဲနဲ့4နိုင်လောက်ကတင်လိုက်ပြီးဖြစ်ကြောင်းဒေသခံတွေစီကသိရပါတယ်ဂျမန်နေ့အောက်တိုဘာလတရက်မနက်7နိုင်လောက်မှာလည်းစစ်ကောင်စီဘက်က လေချောင်းကနေဘုံကျဲခဲ့အားမှသူကုတ်ပန်ဆိုင်ရက်ွက်တွေထဲကြောက်ထိမှန်ပြီးပြည်သူ၅ဦးထိမှန်တဲ့အရာရှိခဲ့တယ်လို့နေအမရပြလည်းထိခိုက်ပျက်စီးခဲ့တယ်လို့ဒေတာကတူဦးကပြောပါတယ်ပန်ဆိုင်နီနာဝန်ကျင်မှာစစ်တပ်မရှိတော့ပဲအကုံထွက်ပြေးကုန်ပြီလို့ပြောပါတယ်ဖောက်ဆိုင်ကကစစ်သားများချီမွန်ဂိုတမကူကူဘက်ဆုတ်ခွာလာတာကိုတွေ့ရပြီးရှင်မန်နေကမွန်ဂိုဘက်ကစစ်သားတချို့မွန်ဂိုသူကုတ်ပန်ဆိုင်ကြားလမ်းတလျှောက် တဖက်သတ်ပြစ်ခတ်လာကဂျူဂုတ်ပန်ဆိုင်ဘက်ဆင်လာကြောင်း KIA ရဲတရေမျက်တူကပြောပါတယ်။အောက်တိုဘာလ31ရက်ညနေ6:00ကိုဝင်းကျင်းမှာလဲစစ်ကောင်စီဘက်ကလေကြောင်းနဲ့ပုံလာကျဲတတ်ခိုက်ခဲ့ပြီးတဲ့နောက် MNDAA ဘက်ကလည်းပန်ဆိုင်ရက်စခန်းကိုဒရုန်းနဲ့ဘုံကျဲတတ်ခိုက်ခဲ့ရမှာရဲတွေကလည်းဇက်ဘက်ရှောင်းတိန်ချတာကြောင့်ထိခိုက်မှုမရှိဘူးလို့ဆိုပါတယ်ရှင်။ ရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်ချင်းရွှေဟောဖောင်းဆိုင်နဲ့ကျူကုတ်ပန်ဆိုင်မျိုးသုံးမျိုးကိုလက်လွတ်လိုက်ရပြီလို့စစ်ကောင်စီပြောခွင့်ရသူပိုချုပ်စွန်မင်းထွန်းကအတိပြုပြောကြားလိုက်ပါတယ်ညီနောင်မဟာမိတ်တပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေကြားရှမ်းပြည်မြောက်ပိုင်းမှာလက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးပိုချုပ်စွန်မင်းထွန်းရဲ့ပြောဆိုချက်ကိုပြည်တွင်းမီဒီယာတို့ကနိုဝင်ဘာလ၂ရက်နေ့မှာအွန်လိုင်းမှာပြန်လည်ထုတ်လွှင့်ခဲ့တဲ့ရုပ်သံဖိုင်မှာပြောထားတာပါ ဒီချိန်မှာတော့အစိုးရရဲ့အုပ်ချုပ်ရေးအဖွဲ့အစည်းတွေ၊လုံခြုံရေးအဖွဲ့အစည်းတွေလက်လွတ်ခဲရတဲ့နေရာရှိပြီးဒါကတော့ချင်းရွှေဟော်ဖောင်းဆိုင်တဲ့သူကုတ်တို့ဖြစ်တယ်လို့ဘုကျုပ်စွန်မင်းထုံးကပြောပါတယ်။တဆယ်နှစ်ဆကွန်ဆစ်စင်ရီစတင်ခဲ့တဲ့ခုနှစ်ရတာကာလအတွင်းရှမ်းမြောက်ကဆစ်ရီအခြေအနေနဲ့ပတ်သက်လို့ MNDAA ပြောခွင့်ရသူလီကျားဝေကို TBB ကမေးမြန်းရမှာတော့မြို့နှမြို့သာသိရသေးတယ်လို့ပြောပါတယ်။ ချင်းွှေဟော်နဲ့ဖောင်းဆိုင်ကိုတိမ့်ပိုက်ထားရာရှိပြီးတိမ့်နီကိုတော့စက္ကသ16တက်ထိုင်နေစဲဖြစ်ပြီးကျူဂုတ်ပန်ဆိုင်ဘက်မှာတော့တက်စခန်းတစ်ခုတိမ့်မိတယ်လို့ဆိုပါတယ်တိုက်ပွဲတွေအနေနဲ့ကတော့အော်တိုဘာလာ29ရက်နေ့မှာတိမ့်နီလာရှိုးနောင်ချိုနမ်မတူဟိုပန်အော်တိုဘာလာ30ရက်မှာနန့်ခန်မွန်ဂိုကုတ်ခိုင်လာရှိုးနမ်မတူမှာပြတ်ခတ်တိုက်ခိုက်မှုတွေဖြစ်ပွားခဲ့တယ်လို့စစ်ကောင်စီကဆိုပါတယ် အတော်ပါလာ30ရက်မှလာရှိုးပတ်ဝန်းကျင်နဲ့နိုဝင်ဘာလတရနေ့မှာတော့ကိုလုံဘက်မှအဓိကတိုက်ပွဲဖြစ်ခဲ့တယ်လို့လဲပြောပါရတယ်။ဒါပြင် MNDA ဘက်ကဒရုန်းတွေအများပြအသုံးပြုတိုက်ခိုက်နေကြောင်းနဲ့အသုံးပြုတဲ့ဘုံတွေမှာတရုတ်လိုအထုတုတ်စူပီရေးထားတယ်လို့ဗိုလ်ချုပ်စောမင်းထုံးကပြောပါရတယ်။ဒါဟာမြန်မာတရုတ်နှစ်နိုင်ငံအကြားအထင်အမြင်လွဲမှားအောင်လုပ်နေတာလို့လဲပြောသွားတာကိုရုတ်တံဖိုင်မှမြင်တွေ့ရပါသေးရှင်။ ရှမ်းမြောက်တိုက်ပွဲတွေကြောင့်ကွတ်ခိုင်မြို့နယ်မှာအချိန်ကစားတော့ကုန်နေဖြစ်တဲ့ဆန်စီဆားဒက်စီတွေကိုအလူအရရဝဲယူနေတဲ့အတွက်လက်ရှိမှာဆန်နဲ့ဒက်စီတွေပြက်လက်နေပြီးဝဲယူလို့မရဖြစ်နေတယ်လို့ဒေသခံတွေကပြောပါရယ်။ပြီးခရက်ရက်ပိုင်းမှာတသိန်းဝန်းကျင်ရှိတဲ့ဆန်စံတအိတ်ကအော်တိုဘားလ30ရက်နေ့မှာတအိတ်ကိုတသိန်းခွဲကျော်အထိဈေးမြင့်တက်သွားပြီးဆန်အကောင်တွေကလည်းတအိတ်ကိုနှစ်သိန်းကျော်အထိရရှိသွားတယ်လို့ဒေသခံတယောက်ကပြောပါရယ်။ ကိုခိုင်ပြင်ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့မြို့နယ်တွေမှာစားတော့กองတွေအလူအရွယ်ဝဲယူទူလောင်ကြတာတွေရှိလို့ကုံဆင်းနှုံတွေအစမတန်ထိုးတက်သွားတယ်လို့လည်းသိရပါတယ်။လက်ရှိလမ်းပိတ်ဆို့ထားတာတွေကြောင့်လောက်ไก่မှလည်းကုံစီစီးစစ်မှုရပ်တန့်နေပြီးဆန်တအိတ်ကိုတရုတ်ရငွေ200ကနေညွန့်300အထိပြေဝေရပြီးတခြားအခြေခံစားတော့กองတွေလည်းဈေးနှုံတဆကြော်မြင့်တက်နေတယ်လို့ဒေသခံတယောက်ကပြောပါတယ်။လက်ရှိကိုခိုင်မြို့နယ်ထဲမှာ တပွဲဖြစ်ပွားတာမရှိပေမဲ့စစ်ကောင်စီတပ်သားတွေကမျိုးတွေလှက်ပတ်သွားလာနေပြီးကုံစီစီးစင်းတဲ့လမ်းကြောင်းတွေနဲ့ပိတ်ဆို့ဖြတ်စည်းခံထားရတာကြောင့်ပြည်သူတွေစိုးရိမ်ပြီးအခုလိုအလူအယက်ဝဲယူနေကြတာလို့ဒေသခံတွေကပြောပါတယ်။ဓာပင်းလာရှိုးမျိုးတွေမှလည်းစစ်ကောင်စီတပ်သားတွေကတအိမ်တက်တအိမ်စင်းလိုက်လံစစ်ဆင်နေတယ်လို့လာရှိုးမျိုးကတယောက်ကပြောပါတယ်။ ဤနာမဟာမိတ်တုံးပေါ်ရဲ့ဆစ်စင်ရေး2029အောင်မြင်မှုတွေနောက်မှာရှမ်းပြည်နယ်မှာပုံတင်ကြိုင်ဆောင်သူတွေတွားလာရမှတင်းချက်စွာစစ်စစ်ခင်ရတာမျိုးရှိလာပြီးနိုဝင်ဘာ၁ရက်နေ့မှာတော့လာရှိုးဒေသခံတွေကိုလည်းစတင်တင်းချက်လာတာဖြစ်တယ်လို့လည်းသိရပါတယ်ရှင်